မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဂျွန်လ14ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေထဲကသတင်းတွေ၊တိုင်းသာတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ 920m 13.82MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့တော့ BNI အဖွဲ့ဝင်အဖွဲ့အစည်းတွေကသတင်းထောက်တွေပေးပို့ထားတဲ့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့သတင်းလွှာတွေထဲမှာတော့ကချင်ပြည်ဝိုင်းမော်မြို့နယ်ထဲမှာကချင်တော်လှန်ရေးတပ်တွေကစခန်းနှစ်ခုကိုထတ်သိမ်းပြီးတင့်ကားတစ်စီးကိုဖျက်ဆီးလိုက်နိုင်တဲ့အကြောင်းသတင်းပေးပို့ချက်။ရခိုင်ပြည်ကစစ်ရေးသတင်းတွေထဲမှာတော့မောင်တော်ကအရေးပါတဲ့တံတား6စင်းကိုစစ်ကောင်စီတပ်တွေကဖျက်ဆီးပစ်လိုက်တဲ့အကြောင်းသတင်းပေးပို့ချက်နဲ့ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကဗန္ဒာငွေတွေဘလို့ရပြီဘလို့သုံးဆွဲနေပါတယ်ဆိုတဲ့သတင်းပေးပို့ချက်တွေအပြင်တခြားစိတ်ဝင်စားစရာသတင်းတွေကိုနားဆင်ရဖို့ရှိနေပါတယ်သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်ဝိုင်းမော်မြို့နယ်တဲကစစ်ကောင်စီတပ်ရဲ့စခန်းနှစ်ခုကိုထပ်မံသိမ်းပိုက်လိုက်ပြီးတင့်ကားတစ်စီးကိုလည်းဖျက်ဆီးလိုက်နိုင်တယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ကပြောပါတယ်ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်ဝိုင်းမော်မြို့နယ်ချီဖွေတွာလမ်းမပေါ်မှာရှိတဲ့စနေခုချေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းနှစ်ခုကို KIA တပ်တွေဂျွန်လ23ရက်နေ့မှာပဲထပ်မံသိမ်းပိုက်လိုက်တာဖြစ်တယ်လို့ KIA ကပြောပါတယ်ခင်ရတဲ့တွေထမှန်တင်ပေးလိုက်တဲ့စနစ်ခူးရွာကစစ်တပ်စခန်းနှစ်ခုဟာစစ်ကောင်စီတပ်ပြည်သူစစ်တပ်နဲ့နေချာဆောင်တပ်တွေစုပေါင်းပြီးအထိုင်ချထားတဲ့စခန်းတွေဖြစ်တယ်လို့ခင်ဟိုတဲ့နဲ့ပြန်ကြားရတာဝန်ခံဗိုလ်မှူးကြီးနော်ဘူးကခင်ကြီးကိုပြောပါတယ်စနစ်ခူးစစ်တပ်စခန်းနှစ်ခုကိုတင်ယူတာဖြစ်ပါတယ်တင်တာကမနေ့ကနေ့လယ်ပိုင်းလောက်မှဖြစ်မယ်ထင်တယ်အဲ့ဒီတပ်စခန်းတွေမှာကစစ်တပ်ပြည်သူစစ်နဲ့ BGA အကုံရှိတဲ့တပ်စခန်းတွေဖြစ်တယ်ဒီတပ်စခန်းနှစ်ခုမှာဆင်အား40လောက်ရှိပြီးမြစ်ချနာချီဖွေတွာလမပေါ်မှာလုံချုံရဲအမိခံပြီးခေးသွားပြည်သူတွေစစ်ရေးတင်းကျပ်တယ်လို့ငွေကြေးတောင်းခံတဲ့တပ်စခန်းနေရာတွေဖြစ်ပါတယ်။စနစ်ခုတပ်စခန်းနှစ်ခုကိုခင်ပူပေါင်းတပ်တွေတင်ပိုက်လိုက်တာနဲ့ပတ်သက်ပြီးဂျွန်လ23ရက်နေ့ချီဖွေနဲ့စတုံးတွာလမ်းခွဲမှာရှိတဲ့73မဲစူပောင်းကိတ်ကိုတင်ပိုက်ထားတဲ့ခင်တပ်ဖွဲ့သူချို့ကချီဖွေပောင်းဝါဘက်ကိုပြန်တက်သွားတဲ့အချိန်တွင်မှာပဲဝင်ရောက်တင်ပိုက်သွားတာဖြစ်တယ်လို့ဝိုင်းမော်ဒေတာခန်တယောက်ကခုလိုပြောပါတယ်။ပြီးခဲ့တဲ့ရပိုင်တွင်ခြေပွေနဲ့စရုံးသွားလမ်းခွဲစူပေါင်းကိတ်မှာရှိတဲ့ကြိုင်တက်တချို့ကခြေပွေဘက်ကိုစစ်ကြောင်းပြန်တက်လာတယ်လို့သတင်းကြားတာနဲ့အစားကတော့တိုက်မလို့လို့နဲ့ကြိုင်တက်တွေကစနီခူးရောက်တာနဲ့တိုက်ပွဲတော်မဖြစ်ပဲအကုန်တက်ဆုပ်သွားကြတယ်အဲ့ဒါကြောင့်ကြိုင်တက်တွေဘက်ကအကုန်ရှင်းလင်းလိုက်တယ်လို့ကြားတယ်လူလုံးဝနာနာအဖြစ်ပေါ်ဆံလို့ဒီလိုဖြစ်တဲ့စံတပ်မခွန်ပါဒံရန်ကောက်တာကိုသံတော်ဒါနာလူရင်းလာတယ်ဒါပြမနေ့ကဂျွန်လ23ရက်နေ့တရက်ထဲမှာပဲပမော်ကနေတိုက်ပွဲနေမျိုးတွေဖြစ်တဲ့မုံမောင်းတဲ့မန်စီဘက်ကိုစစ်ကောင်စီတင်ကား3စီးနဲ့တကြောင်တက်လာတဲ့စစ်ကောင်စီတပ်ဖွဲ့ကိုခင်ရီပူပေါင်းတပ်တွေကကောင်ချာရန်အနီးမှာကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ရခိုင်ပြည်အနောက်ဘက်နယ်စပ်မောင်တော်မြို့နယ်တဲကစစ်ရေးအရအရေးပါတဲ့နောက်ထပ်ကွန်ကရစ်တံတား6စင်းကိုစစ်ကောင်စီတပ်ကမိုင်းခွဲဖျက်ဆီးလိုက်ပါတယ်။နရင်ဂျရာအင်းမြက်ခိုင်ကစူးစီးထားပါတယ်။ရခိုင်ပြည်နယ်ဖက်နေစံမောင်တော်မြို့နယ်ကနောက်ထပ်ကွန်ကရစ်တံတား6စင်းကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးခဲ့တယ်လို့သိရပါတယ်။မိုင်းခွဲဖျက်ဆီးခံရတဲ့တံတားတွေကတော့မောင်တော်မြို့နယ်မောရဝတီကတံတား2စင်း၊မြင်းလော့ကတံတား2စင်းနဲ့အလေးတန်းကျော်ကတံတား2စင်းတို့ဖြစ်ကြတယ်လို့သိရပါတယ်။အဲ့ဒီတံတားတွေကိုမနေ့ကဇွန်လ23ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတင်းနယ်စင်းမွတ်စလင်တွေကမိုင်းခွဲဖျက်ဆီးခဲ့တာဖြစ်တယ်လို့မောင်တော်ဒေသခံတွေကပြောဆိုကြပါတယ်။မောင်တော်ဒေတာခန်တယောက်ရဲ့ပြောဆိုချက်ကိုတော့နရင်စရာကအသံစာထုတ်ဖတ်ပြပေးထားပါတယ်။မနေ့ကတရက်ထဲမှာတရား6ဆင်းလုံးဖြတ်သွားတာပါ။အလဲတန်ကျော်တရား3ဆင်းကပထမတစ်ခါဖြတ်ထားတယ်။အဲ့ဒါကိုထပ်ဖြတ်စီတယ်။အကုန်6ဆင်းဖြတ်ခံရပါတယ်။တရားတွေကတော့ကွန်ကရစ်နဲ့လုပ်ထားတဲ့6ခုတရားတွေပါ။လက်ရှိမှာမောင်တော်မြို့တောင်ဘက်မှာရှိတဲ့နှကောင်းတို့စခန်းနဲ့ပတင်းစခန်းတွေကိုဇွန်လ23ရက်နေ့မနေ့အစောကြီးကစတင်ပြီးတော့အေးကဆက်လက်ထုတ်ဆစ်စင်တက်ခိုင်နေရဖြစ်ပြီးမောင်တော်မှာတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်စစ်ကောင်စီဘက်ကလည်းလက်နက်ကြီးတွေလေကြောင်းပစ်ကူတွေနဲ့ခုခံတိုက်ခိုက်နေတယ်လို့မောင်တော်ဒေသခံတွေကပြောဆိုကြပါတယ်မောင်တော်မှာစစ်ကောင်စီကမိုင်းခွဲဖျက်ဆီးထားတဲ့တရားတွေကတော့ပန်းစင်မော်တရားလဘောစားတရားသုံးမိုက်တရားနဲ့အခုဖျက်ဆီးခံထားရတဲ့မောရဝတီတရားမြင်းလွတ်တရားနဲ့အလေးတန်ကျော်တရား6ဆင်းပေါင်းလိုက်လို့ရှိရင်
စုစုပေါင်းတရာ90အထိဖြည့်ဆည်းခံနိုင်ရတာဖြစ်ပါတယ်ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ဖွဲ့စည်းပြီးတစ်နှစ်အတွင်းငွေကြေးရန်ပုံငွေကြက်တန်းပေါင်း 8,300 ကျော်ရရှိခဲ့ပြီးရရှိလာတဲ့ငွေအများစုကိုလူသားချင်းစာနာထောက်ထားရေးကဏ္ဍမှာအသုံးပြုခဲ့တယ်လို့ IEC ကဆိုပါတယ်ကနာဒါဝဒီ Time ကမော်လေးမြကစူးစီးထားပါတယ်ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ဖွဲ့စည်းခဲ့တဲ့တစ်နှစ်တာအတွင်းမှာငွေကြေးရန်ပုံငွေကြက်တန်းပေါင်း 8,330 ရရှိခဲ့ပြီးလူသားချင်းစာနာထောက်ထားရေးကဏ္ဍမှာအများဆုံးအသုံးပြုခဲ့တယ်လို့ IEC အတွေ့အမှုနှင့်ဥပညာကပြောပါတယ်။လက်ရှိကျွန်တော်တို့အခုဒီငွေကြေးပမာဏကိုအခြေခံတော့ပြောမယ်ဆိုတော့အများဆုံးဟိုအသုံးပြုတာကတော့ကျွန်တော်ဒီလူသားချင်းစာနာထောက်ထားမှုအပိုင်းမှာအများဆုံးတုံးလို့ပေါ့နော်။ IEC ကတော့2024ခုနှစ်ဇွန်လ6ရက်နေ့မှာတနည်းပြတာဖြစ်ပြီးစုစုပေါင်းရန်ပုံငွေကြက်တန်းပေါင်း 8,330 ရရှိခဲ့ပြီးကြက်ငွေ 6,189 တန်းကိုတော့ကဏ္ဍအသီးသီးမှာခွဲဝေသုံးစွဲခဲ့တယ်လို့တနည်းပြမိခုံးမှာ IEC ဥက္ကဋ္ဌခူဦးရေကပြောပါတယ်လူသားချင်းထောက်ထားရေးကဏ္ဍမှာလည်းရရှိလာတဲ့ရပုံငွေဒီနဲ့အမှန်တကယ်လိုအပ်နေတဲ့သူတွေရှိကိုအကူအညီတွေရောက်ရှိနိုင်ဖို့လူသားချင်းစာနာထောက်ထားရေးဆိုင်ရာအကူအညီပေးရေးအဖွဲ့အစည်းတွေဒေသအသီးသီးမှာရှိကြတဲ့စစ်ဘေးရှောင်ကော်မတီတွေနဲ့ပူးပေါင်းပြီးဖော်ဆောင်ပေးလက်ရှိပါတယ်။ရရှိထားတဲ့ရန်ပုံငွေတွေဟာကောက်ခံမှုအမျိုးသားညီညွတ်ရေးအစိုးရရဲ့ထောက်ပံ့မှုနိုင်ငံတကာအလူရှင်အဖွဲ့အစည်းတွေရဲ့ပတ်ပိုးပေးမှုတတိယနိုင်ငံမှာအခြေချနေထိုင်တဲ့ဂရီနီလူမှုအတိုင်းဝိုင်းတွေရဲ့ပတ်ပိုးမှုတတိပုဂ္ဂလအလူရှင်တွေရဲ့ပတ်ပိုးမှုစတာတွေကနေရရှိတာဖြစ်တယ်လို့ဆိုပါတယ်။ဥပညာကတော့နောက်နှစ်တွေလဲရန်ပုံငွေတွေလိုအပ်လာအောင်မယ်လို့ပြောပါတယ်။ဗီဒီယိုဘာဌာနအရာတုံးစေးကတော့ဆက်ပြီးတော့မှကျွန်တော်တို့ကရှင်းနေအောင်မယ်အမြင့်ဆုံးလဲဆက်ဖြစ်သွားနိုင်တာပေါ့နော်။အဲ့ဒါလည်းရှိပါတယ်။အဲကြောင့်ဒီအခြားဖက်မှာကတော့ဒီ register data မျိုးအခြေအနေရတော့လဲဆက်ပြီးတော့မှဖြစ်စေရမယ်ခဏဖြစ်တော့ကြောင့်မို့ဟိုပရမမဟုတ်လဲဒုတိယဟိုအမြင့်ဆုံးဟိုအတုံးစေးအောင်မှာဆက်ရှင်းနေအောင်မှာဖြစ်ပါတယ်ဟုတ်။ဂရီနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC မှာဌာနပေါင်း၈ခုဖွဲ့စည်းထားပြီးကဏ္ဍလိုက်ဝန်ဆောင်မှုလုပ်ငန်းတွေကိုဆောင်ရွက်လက်ရှိနေပါတယ်။လက်ရှိအချိန်ထိတော့ဂရီနီပီကမြို့နယ်၈ခုမှာအုပ်ချုပ်ရေးရန်ရာတွေလည်းပတ်နေပြီဖြစ်တယ်လို့ဆိုပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စစ်ကောင်စီတပ်ကဂရီနီပြည်လွိုက်ကော်မြို့မှာ180ရာဂိုင်နှုန်းကိုထိမ့်ချုပ်ထားနိုင်ပြီလို့ဝါရဖြန့်ပြောဆိုနေတာတွေရှိပါတယ်။အမှန်တကယ်ကတော့စစ်တပ်ကစစ်မှုထမ်းဟောင်းရက်ကွက်နဲ့အနီးတဝိုက်နေရာတွေကိုပဲထိမ့်ချုပ်ထားနိုင်တာဖြစ်တယ်လို့တော်လန်ရေးအင်အားစုတာဝန်ရှိသူတွေကပြောပါတယ်။ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးထားပါတယ်။လွိုက်ကော်မြို့ကပြည်သူတွေဟာတလေလုံးစစ်စေးစတင်ခဲ့တဲ့2023ခုနှစ်နိုဝင်ဘာလ17ရက်နေ့ကစပြီးစစ်ဘေးရှောင်ခဲ့ကြပါတယ်2024ခုနှစ်မေလနောက်ဆုံးပတ်မှာတော့ပြည်သူအ ਨੇ စုနေရပြန်လာခဲ့ကြပြီးအဲ့ဒါလိုပြန်လာတာကိုစစ်ကောင်စီကလွိုက်ကော်မြို့ကို80ရာခိုင်နှုန်းထိန်းချုပ်နိုင်ပြီလို့ဝါဒဖြန့်ပြောဆိုထားပါတယ်စစ်ကောင်စီရဲ့ပြောဆိုမှုတွေနဲ့ပတ်သက်ပြီးရှစ်တန်းစစ်မြေပြည်တည်ရင်းမြစ်တယောက်ကခုလိုပြောပါတယ်အဲ့ဒီလွိုက်ကော်စစ်တပ်ကလုံအောင်ထိန်းနိုင်ပြီဆိုတာမျိုးတော့ပြောလို့မရဘူးအဲရှင်းပြောလို့ရှိရင်ကျွန်တော်ဒီဖက်ကတော်လိုက်တက်တဲ့ကနေပြီးတော့မှတိုက်ဖွဲ့မဖြစ်တဲ့နေရာကြီးပေါ့ဟိုတော်လိုက်တက်တွေမရောက်တဲ့ရက်ကွက်ဒီလောက်ပဲအဲရှင်းပြောရင်တော့ဗျာဒီမင်းစုနဲ့ညီရဲ့ဒါကစားတက်တို့ဒါကစားတက်ရှိရဲ့မင်းစုရက်ကွက်ပေါ့ဒီမင်းစုတို့ဒေါနကူအဲဝင်ချင်တာပေါ့နော်အထူးသဖြင့်တော့စက်တက်ကနေပြီးတော့မှနကုတ်ကလေးရဗျာသူတို့ရဲ့ဒီစစ်မှုထဟောင်းနေပါလေရှိရဲ့ရက်ွက်တွေတော့ပဲသူတို့ကထိန်းချုပ်နိုင်တယ်လို့ပြောမှာပေါ့စစ်ကောင်စီတဲ့အနေနဲ့လွိုက်ကော်မြို့ကိုသူတို့ထိန်းချုပ်နိုင်ပြီဆိုတဲ့အကြောင်းဝါဒဖြန့်ချင်တာကြောင့်နေရက်ပြန်စစ်ဘေးရှောင်တွေအတွက်ကားခမဲ့စီစဉ်ပေးတာစိုက်ပျိုးတောင်သူတွေအတွက်ထောက်ပံ့ပေးတာစစ်တပ်မိသားစုဝင်တွေကိုစစ်ဘေးရှောင်အတွင်းယူပြီးရိတ်ခါထောက်ပံ့ပေးတာတွေကိုပြုလုပ်လျက်ရှိတယ်လို့ဆိုပါတယ်
စစ်ကောင်စီဘက်ကအမျိုးမျိုးဝါဒဖြန့်နေပေမဲ့လည်းလွယ်ကော်မျိုးကရက်ွက်အများစုမှာမြေမြုပ်မိုင်းတွေမရှင်းလင်းရသေးတာကြောင့်တက်တလောနေထိုင်ဖို့မသင့်သေးဘူးလို့ရှစ်တန်းစစ်မြေပြည်တည်အရင်းမြစ်တယောက်ကပြောပါတယ်မြို့တွင်ရက်ွက်တွေထဲကိုမချာခဏလက်နေကြီးနဲ့ရှော့တိုက်တုံရန်တန်းပစ်ခတ်တာတွေပြုလုပ်နေပြီးမြို့စွန်ရက်ွက်တချို့မှာလည်းအချိန်မရွေးတိုက်ပွဲဖြစ်ပွားနိုင်တာကြောင့်စစ်ကောင်စီရဲ့ဝါဒဖြန့်မှုတွေကိုနားမြောင်ကြဖို့တော်လန်ရေးအင်အားစုတွေရဲ့တာဝန်ရှိသူတွေကသတိပေးထားပါတယ်မော်အမျိုးသားအကြောင်းကနေတက္ကသိုလ်ဝန်ထမ်းစာမေးပွဲဝင်ရောက်ဖြေဆိုပြီးကြဆုံတဲ့သူတွေအတွက်ပညာရေးအခွင့်အလမ်းမဆုံးရှုံးစေဖို့မော်အမျိုးသားကောလိပ်အနေနဲ့ဘယ်လိုလှုံ့ဆော်ပေးနေပါသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မော်အမျိုးသားအကြောင်းကနေတက္ကသိုလ်ဝန်ထမ်းကြဆုံသူတွေကခရီးကောလိပ်တက်ရောက်ပြီးတော့မော်အမျိုးသားအကြောင်းမှာပညာဆက်လက်သင်ယူနိုင်တယ်လို့မော်အမျိုးသားကောလိပ်ကနေတာဝန်ရှိသူတွေကဆိုပါတယ်။ဒီမော်အမျိုးသားအကြောင်းမှာလည်းမအောင်ခဲ့ဘူး။နောက်ပြီးတော့ဒီဆိုရအကြောင်းဘက်မှာလည်းမအောင်မြင်တဲ့ဒီအကြောင်းသူအကြောင်းသားတွေနဲ့ဒီမော်မီတာကောလိပ်မှာဆိုရင်ဒီပီကောလိပ်တနည်းတဲ့မှာဖြစ်တယ်ပေါ့နော်။ဒီပီကောလိပ်ကိုတက်ပြီးမှကောလိပ်တက်ခွေးပေးရမှာပေါ့။ဒီပီကောလိပ်မှာကအကျော်တို့ဒီစမ်းစစ်စမ်းမပွဲမပြေပြေခိုင်းတော့ဘူးပေါ့နော်။ဒီလိုအပ်တဲ့ရည်သွေးတွေကိုလိုက်ဖြည့်ပေးရမှာပဲ။ဒါမဲ့ဒီလိပ်စာရေးချင်းစံပွဲကတော့ဖြေကြရမယ်။ဘာလို့ဆိုတော့ဒီမော်မီတာကလိုက်တဲ့ရင်အင်္ဂလိပ်စာရထားမှအဆင်ပြေမလဲ။ကလောင်းကအင်္ဂလိပ်လိုပဲသင်ကြားနေတဲ့တော့ကြောက်ပါဟုတ်။2023-2024ပညာသင်နှစ်မှာမော်အမျိုးသားထက်တန်ကျောင်းတောင်ကျောင်းကနေတက္ကသိုလ်ဝန်ထမ်းဝင်ရောက်ဖြေဆိုသူ62ဦးမှာမှ10ဦးသာအောင်မြင်ခဲ့ပါတယ်။တက္ကသိုလ်ဝန်ထမ်းကျဆောင်သူတွေကစိတ်တကြဆရာမလို့ပဲ pre college တက်ရောက်ပြီးတော့မော်အမျိုးသားကျောင်းမှာပညာဆက်လက်သင်ယူနိုင်တဲ့ပြီ။အဲ့ဒီကနေတဆေနိုင်နေတကာစိမိပညာရေးတို့အထိဆက်လက်တက်ရောက်ရန်အခွင့်အရေးရှိနေတယ်လို့ Fairf University မှာတက်ရောက်ဖို့ပညာသင်စုရရှိထားတဲ့မော်အမျိုးသားကောလိပ်ကကျောင်းသားတူဖြစ်တဲ့မင်းဟန်တာပွေကအခုလိုပြောပြထားပါတယ်ဆဝကနီမေဟူအန်ဂလိုင်းမချူပါတန်ဒီတက္ကသိုလ်ဝန်ထမ်းကျဆောင်သွားတူတူနဲ့ပေါ့နော်ဒီစိတ်တကြဆရာလည်းမလိုဘူးဒီမော်မျိုးသားကောလိပ်မှာဒီနေ့ကဒီပီကောလိပ်ဖွေးထားတာရှိတယ်ပေါ့ဒီတက္ကသိုလ်ဝန်ထမ်းအောင်ထားတဲ့တူတူတွေရောဒီကြဆောင်သွားတဲ့လူတွေတွေရောပေါ့နော်ရည်ရွယ်ပြီးတော့ဖွေးထားတာပါဒီပီကောလိပ်ကိုတက်ရောက်ဖို့ကောလိပ်တောင်းဝန်ရှိသူကလည်းဖတ်ခံကြပြီပေါ့နော်မော်မျိုးသားကောလိပ်မှာလူမှုသိပ္ပံပါတဲ့ရက် IT ပါတဲ့ရက်သတင်းနဲ့မီဒီယာပါတာရဲ့အပြင်အခြားသောအထူးပြုပါတာရဲ့လေးခုထက်မနည်းရှိနေပြီးတော့မို့အမျိုးသားကျောင်းသားကျောင်းသူတွေနိုင်ငံတကာတက္ကသိုလ်မှာပညာဆက်လက်သင်ယူနိုင်ဖို့အတွက်ရည်ရွယ်ခဲ့ပြီးပြီးခဲ့တဲ့2022ခုနှစ်ကျော်လမှာစတင်ဖွင့်လှစ်ခဲ့ပါတယ်ရှင်။နိုင်ငံရေးအကျဉ်းသားတွေအများပြားထားတဲ့မွန်ပြည်နယ်စိုက်မရောထောင်မှာထောင်စုပူမှုဖြစ်ပြီးတဲ့နောက်စစ်ကောင်စီကလုံခြုံရေးကိုတိုးမြှင့်ထားလိုက်ပါတယ်။တန်လွင် Time ကအေမီဇန်ကပေးပို့ထားပါတယ်။မူမီနယ်ကြိုင်မျိုးမျိုးနယ်ကြိုင်မျိုးဘဟုကျင်းတောင်မှာထောင်စုပူမှုဖြစ်ပွားပြီးနောက်စစ်ကောင်စီတပ်လုံခြုံရေးတွန်းမြင့်ထားတယ်လို့အကျင်းတောင်ရဲ့နှီးဆက်သူတွေကတန်လွင်တိုင်းကိုပြောပါရယ်ဇွန်လ12ရက်နေ့ညနေပိုင်းကကြိုင်မျိုးထောင်မှာကျင်းသားတို့ကိုစစ်ကူတော်ခွင့်မပေးဘဲဒီတိုင်းပစ်ထားတဲ့အတွက်စစ်ကူတော်ခွင့်ပေးဖို့တောင်းဆိုရာကနေထောင်စုပူမှုဖြစ်ပွားခဲ့တာပါစစ်တော်ရောနိုင်ငံကြီးကျင်းတော်မဟုတ်ဘူးအဲ့ဒါကိုဒီတိုင်းဟောပြနေတော့နိုင်ငံကြီးကျင်းသားတွေအားဒီလိုဒီဝက်ကောင်မလုပ်ဘူးသူတော့အဲ့ဒါတောင်းတော့တောင်းကြရတော့အဲ့မှာတောင်းကြတော့တောင်းလို့ပြီးသွားတော့ထောင်စုပူမှုဟာညနေ 9:00 ကျော်ကနေည 9:00 လောက်ထိဖြစ်ပွားခဲ့ပြီးအဲ့နောက်ထောင်အာဏာပိုင်တွေကအဲ့ဒီအကျဉ်းသားကိုမော်လမြိုင်ပြည်သူ့စေယုံကြီးမှာစစ်ကူတာခွင့်ပြုလိုက်တဲ့အတွက်ပြန်လည်ငြိမ်သက်သွားပါတယ်ထောင်စုပူမှုဖြစ်ပွားပြီးနောက်ဇွန်လ13ရက်နေ့မနက်ပိုင်းကစပြီးစစ်ကောင်စီတပ်ကကြိုင်မျိုးထောင်မှာတပ်အင်အားအများပြားတိုးမြှင့်ထားပြီးအကျဉ်းသားတွေကိုလည်းစောင့်ကြည့်တာတွေလုံဆောင်နေတယ်လို့အကျဉ်းထောင်ရဲ့နှီးဆက်သူတွေရဲ့ပြပြကြေးရသိရပါတယ်။မွန်ပြည်နယ်ကြိုင်မျိုးဘိုအကျဉ်းထောင်မှာတော့နိုင်ငံရေးအကျဉ်းသားတွေပါဝင်ပုံမှန်မျိုးမျိုးနဲ့အကျဉ်းကျခံနေရတဲ့အကျဉ်းသားအကျဉ်းသူပေါင်း 2,000 ကျော်ရှိတယ်လို့အကျဉ်းထောင်ရဲ့နှီးဆက်သူတွေထံကနေသိရပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။